ကျွန်တော်အခုတခါဒီနေ့ညမှာတော့ကျွန်တော်မိတ်ဆွေများကိုမှတ်မှန်သားသားဗာလိပြောခြင်းလဲဆိုတော့ယေရိယာလေးလောက်တဲ့အခါမှာကျွန်တော်ကြည့်တယ်ယေရိယာစီရင်တဲ့အခါမှာပေါ့နော်ကျွန်တော်သတိထားကြည့်တာကိုပြောတာနော်ကျွန်တော်သုံးသပ်မိတာကိုပြောတာပညာရပိုင်းအရာပြောတာမဟုတ်ဗာလိတွေ့လဲဆိုတော့ဟိုရတဲ့ကျမတို့ကယေရိယာလေးလောက်တယ်တဲ့ဒါပေမဲ့တခါလေးကြာရင်မဆွမ်းဘူးတဲ့ခတ်နေတယ်တဲ့ဆိုတော့အရင်နဲ့ကျွန်တော်ရှင်းပိုင်းမှာယေရိယာမဆွမ်းတဲ့အကြောင်းလေးနဲ့ပတ်သက်တာလေးပြောဘူးတယ်အဲ့တော့ခုအားလည်းပဲတိုက်ဆိုင်မှုတစ်ခုရှိတာကိုပြောပြတာနော်အိမ်အမြန်ရောက်ထွက်ခြင်းလို့ဆိုပြီးတော့ကျွန်တော်စီမှာဗီရင်မေးတဲ့သူ2ယောက်ရေရာရှင်တဲ့သူ2ယောက်ရှိတယ်အိမ်အမြန်ရောက်ထွက်ခြင်းလို့ကျွန်တော်တက်သေးတယ်ရှိတယ်နော်ဒါကျွန်တော်ခုရန်ကုန်ခုမင်္ဂလာတောင်ညွန်းနဲ့ဧည့်သည်တွေ၄စင်ညနဲ့ရေရာလားချိန်ကြတဲ့ဧည့်သည်တွေနော်စံ၄စင်ထည့်ပြီးတော့ချိန်တာတယောက်ကကြတော့ငါကွတ်ဆိုအရင်ပိုင်းနဲ့ထွက်သွားတယောက်ကမထွက်ဘူးလဲနေအကျွန်တော်မထွက်တဲ့လူကိုဘာတွေးမိလဲဘာတွေဖြစ်လဲလို့ကြည့်တော့အဲ့ဒီရေရာချီလို့မဆွမ်းတဲ့သူတွေတော်တော်များများညံညံဖြစ်ချင်လို့ဆိုပြီးလှုပ်တဲ့သူတွေတော်တော်များများကဣကြကွေးတို့ကြာဆန်းတို့ဣကြကွေးတို့ကြာဆန်းတို့အဲ့ဒီရေရာဆောင်ရွက်တဲ့သူကစားရင်စားတဲ့တော်တော်များအဲ့လိုစားမိတယ်ပေါ့ဗျာဒါပုံမှန်စားတဲ့အာဟာရပဲအဲ့ဒါစားရင်အဲ့ဒီကြာတဲ့ဓာတ်ကြာဆန်းတို့ဣကြကွေးတို့ဆိုတော့ကြာတဲ့ဓာတ်ကသွားစီးပုံရတယ်အတော်ကြာတယ်အတော်ကြာတယ်ပေါ့နော်အတော်ကြားတယ်အဲ့တော့ယေရိယာတခုခုမြန်မြန်ဆန်ဆန်ဆောင်ရွက်နေတဲ့သူမြန်မြန်ဆန်ဆန်ချင်းနေတဲ့သူဥပမာအိမ်ရောင်းခြင်းလို့တို့ကားရောင်းခြင်းလို့တို့နော်ယာရုအမြန်တိုးခြင်းလို့တို့เนาะစသည်အားဖြင့်ပေါ့ကိုကမြန်မြန်ဆန်ဆန်ဖြစ်ချင်နေတဲ့ကိစ္စမျိုးဆောင်ရွက်နေတဲ့ယေရိယာမိထွန်းနေတာတို့အာဒဏ်ရိုက်တဆင်လုံးနေတာတို့ဆူတောင်းနေတာတို့ဆိုရင်ဘယ်ဆရာဆရာမရဲ့ယေရိယာဝယ်ဖြစ်ဖြစ်ပါအဲ့လိုယေရိယာမျိုးဆောင်ရွက်နေရင်နော်အဲ့လိုယေရိယာမျိုးဆောင်ရွက်နေရင်ဆောင်ရွက်နေတယ်ဆိုရင်ပေါ့နော်ကြာဆန်းကျော်တို့ဣကြကွေးတို့စားတာလေးရှောင်လိုက်ပါလို့အဲ့ဒီကြာဆန်းကျော်တို့ဣကြကွေးတို့ကြာဆန်းတဲ့ဣကြနဲ့ဣကြကွေးနဲ့စားရင်ကိုဆောင်ရွက်နေတဲ့မြန်ကျင်တဲ့ယေရိယာကကြာတဲ့ဓာတ်တွေမိပြီးတော့မမြန်တာမျိုးဖြစ်တယ်လို့သုံးသပ်မိတယ်ပေါ့နော်သုံးသပ်မိတယ်ဒါကြောင့်မလို့ကြာတဲ့ဤကြောင့်ကိုင်းတဲ့ကိုမြန်စီခြင်းနဲ့ယေရိယာတွေဆောင်ရွက်နေတဲ့အချိန်မှာရှောင်ကျင်ပါလို့ဒီနေရာလေးကနေပြီးတော့ကျွန်တော်သတိထားမိသလောက်ကလေးเนาะကျွန်တော်မိတ်ဆွေများကိုတိုက်တွန်းတာပါအဲ့တော့လာပြင်းနေကြရင်အလူလေးတစ်ခုလုံးမယ်အဲ့ဒီလူကတော့နတော်လာပြင်းနေဖြစ်တဲ့အတွက်နတ်ဒီဝတာတွေအားလုံးနဲ့ခொနည်းသားမီးအပေါင်းကောင်းမှုလူနဲ့နတ်နဲ့ပေါင်းပြီးကုသိုလ်လူမဲ့အလူလေးတစ်ခုကျွန်တော်လုံးမှာဖြစ်ပါတယ်အဲ့ဒီလူကတော့နနတ်သီးဆွန်နနတိဆွန်နနတ်ဖြော်ရည်နဲ့နတ်ဒီဝဒာတွေကကောင်းမှုအဖြစ်ပြည့်စေကဗုဒ္ဓဖရာတွေကိုရည်စုပြီးတော့စွန်ပွဲကတ်လူမှာဖြစ်ပါတယ်เนาะအဲ့ဒါကြောင့်မလို့ကျွန်တော်မိတ်ဆွေများကိုเนาะလာတိုင်းလာတိုင်းကျွန်တော်ပြောတဲ့ဓမ္မစီစံစာဖြူလက်ဘတ်ထမင်းတို့အပြင်ဒီတစ်ခေါက်မှာတည်တည်တန်တန်လေးအနေနဲ့နတ်ဒီဝဒာတွေနတ်ဒီဝဒာတွေအပေါင်းရဲ့ကောင်းမှုအဖြစ်နတော်လာပြင်းနေ့မနက်မှာနနတိဆွန်ထမင်းပေါ်နနတိတွေစိတ်ပြီးတင်တာပေါ့နော်နနတိစွန်းနောက်တစ်ခါနနတ်ဖြော်ရီနနတ်ယူနောက်တစ်ခါဖျောင်းတိုင်အမွှေးတိုင်တို့ ਨੇ ပြစ်စီကဗုဒ္ဓတို့ကိုရည်စုပြီးတော့လှူဒန်းမယ်အဲ့ဒါပြီးတဲ့အခါမှာတော့ဣတိကိလိပိဋိတော်ကိုရွတ်ဖတ်ပူဇော်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတော့လာပြည်နေမနဲ့စက်တနာကြီးမှာနနတိစွန်းရယ်နနတိဖြော်ရီရယ်နနတ်ယူရယ်ဖျောင်းတိုင်တို့အမွှေးတိုင်တို့ထွန်းညှိပြီးတော့နတ်ဒီဝဒာရဲ့လာပြင်းနေ့ပြည့်စေကဗုဒ္ဓဖရာတို့ကိုလှူဒန်းသောစွန့်ဖြင့်ဒီဗေဒင်ကမ်းမှာခொနည်းသားမီးအပေါင်းတို့ကတ်လှူပေးမှာဖြစ်ပါတယ်เนาะအဲ့လိုကတ်လှူပြီးတဲ့ခါမှာဣတိကိလိပိဋိတော်ရှေ့မှာကျွန်တော်เนาะတင်ထားတဲ့เนาะလမ်းညွန်ပြော့ပြပေးထားတဲ့ဣတိကိလိပိဋိတော်ကိုကျော်ဖတ်ပူဇော်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေများတို့ဒီညဇကားလက်ဆောင်အနေနဲ့ကတော့လာမဲ့เนาะအင်္ဂါနေ့မနက်ဖြန်တနင်္လာတပတ်ခါအင်္ဂါနေ့မှာလာပြည့်ဖြစ်တယ်အင်္ဂါလပြည့်ဆိုတာထူးခြားတဲ့လပြည့်လည်းဖြစ်တယ်။အဲဒီလပြည့်နေ့မှာနတော်လပြည့်ဖြစ်တဲ့အတွက်နတ်ဒီဝတာရဲ့ကောင်းမှုပြစ်စီကဗုဒ္ဓဖရာတို့ပြစ်စီကဗုဒ္ဓဖရာတို့ကိုနနတ်သီးနဲ့စွန်းနနတ်ဖြော်ရီနနတ်ယူလို့နဲ့လှူဒန်းမှာဖြစ်ပါတယ်နော်။အဲဒီအတွက်နနတ်သီးများဖေးဖို့လှူဒန်းပေးတော့နော်မချူရူမိသားစုကိုလည်းအထူးကျေးဇူးတင်ပါတယ်ကျောင်းနန္ဒသီပြည့်ပြည့်ဝဝလှူဒန်းကျင်တာပြည့်ပြည့်ဝဝရရှိတဲ့အတွက်ကျေးဇူးအလွန်တင်ပါတယ်ထို့တူအဲ့ဒီလူကုသိုလ်ဘွဲ့အတွက်တရားတရားနည်းများမစို့
၅၀၀၀တောင်စသည်ဖြင့်ပန်ပိုးလှူဒန်းကုသိုလ်ပါဝင်ပေးကြတဲ့ခொနည်းသားမီးအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါတယ်เนาะအဲဒါကြောင့်မို့လာပြည်နေကြရင်တော့ကျွန်တော်တို့နတ်ဒီဝတာအပေါင်းတို့ရဲ့ဆုံးတော်ကပ်ပွဲကိုမိษွေများအားလုံးနဲ့ခொနည်းသားမီးများအားလုံးရဲ့ကောင်းမှုအဖြစ်လှူဒန်းมาဖြစ်ပါတယ်เนาะအဲ့တော့အရင်လိုလူစုလူဝေးမျိုးနဲ့ပူဇော်ခွင့်ရတဲ့ခေတ်ကာလကောင်းတဲ့အခြေဆိုရင်တော့ကဲအကုန်လုံးစုံရမယ်ဟိဘယ်နှမှာစုပူဇော်မယ်လာခဲ့ကြဆိုပြီးစုကြတာပေါ့နော်အခုတော့စုဖို့လူစုလူဝေးတွေလုပ်ခွင့်မရတဲ့အတွက်ကျွန်တော်လည်းကျွန်တော်မိသားစုနဲ့အားလုံးတို့ရည်စုပြီးလှူဒန်းမယ်မိษွေများကလည်းမိမိရဲ့အိမ်မှာမိမိရဲ့ဖခင်အကြောင်းဆောင်မှာနော်ပစ္စေကဗုဒ္ဓဖခင်ရှင်တို့ကိုရည်စုပြီးတော့နတ်ဒီဝတာအပေါင်းတို့ရဲ့ကောင်းမှုအဖြစ်နန္ဒသီစွန်းနနသည်ဖြော်ရည်နနတ်ယူတို့နဲ့ရေချမ်းစီမီနန္တာတို့ကိုလူရန်လိုက်ကြပါလို့လေးလေးနက်နက်တိုက်တွန်းလိုက်ရပါလေနော်နတ်အပေါင်းကပြည့်စေကဗုဒ္ဓတို့ကိုလူရန်သောကောင်းမှုကိုဆောင်ရွက်ပေးခြင်းအပြင်အလွန်အကျိုးထူးသောအခွင့်အရေးများကိုရပါလိမ့်မယ်ပြီးရင်ဣတိဂိလိပိယိတော်ကိုပူဇော်ခြင်းအပြင်အလွန်အကျိုးထူးသောကံအခွင့်အရေးကောင်းများကိုရပါလိမ့်မယ်လို့ဒီနေ့စကားလက်ဆောင်ပါပါလေနော်